ဒုတိယတစ်ပုံအနေနဲ့ဇွန်တွဲတခြင်းလေးတစ်ပုံဆိုချင်ပါတယ်။ဘယံနဲ့ဒီတခြင်းလေးဆိုဖို့ဖိဖိကိုဒေဒီကိုဖိတ်ခေါ်ရရှင်။အားလုံးမင်္ဂလာပါကျွန်တော်တို့စီစဉ်လေးမှာကျွန်တော်နဲ့သမီးနဲ့ကကျွန်တော်ငယ်ကတည်းကကြိုက်ခဲ့ရတဲ့ဖြည်းဖြည်းလေးနဲ့ငင်းငင်းလေးဆိုတဲ့အချင်းလေးတစ်ပုတ်နဲ့ဆုပြကျင်ပါတယ်Thank you.